ရခိုင်အစိုးရတတန်းကာလမှာအတိုင်းအတာအခုထိအကောင့်ထွက်ဖို့ဆောင်ရွက်နိုင်ခဲ့တဲ့ NGA ဟာယခုအချိန်မှာပြန်လည်ညှိနှိုင်းနေရတဲ့သဘောမျိုးဖြစ်နေကြောင်းထုတ်ဖော်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရဲသဘောတူစာချုပ် NGA ဟာရခိုင်အစိုးရတတန်းကာလရှောက်မှာအတိုင်းအတာတစ်ခုထိအကောင့်ထွက်ဖို့ဆောင်ရွက်နိုင်ခဲ့တော့လေ။လက်ရှိအခြေအနေမှာတော့ NGA လမ်းကြောင်းဟာပြန်လည်ညှိနှိုင်းနေရတဲ့သဘောမျိုးဖြစ်နေကြောင်းနိုင်ငံရေးလှိလာတုံ့တက်သူများအတိုင်းအဝိုင်းကသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့မှဘုံမှုကျစော်မဲထောကအခုလိုပြောပါတယ်။လက်ပြီးရလက်ပြီးလိုင်းတွေကိုပြပါလိုက်။အဲဒီသွားတဲ့တမတော်ကိုအန်ပီလမ်းကြောင်းတိုင်းသွားပြီးလုပ်တဲ့အမှားကိုသူတို့လည်းကိုယ်ကြီးဖြစ်လာနိုင်တယ်။သူတို့ရဲ့ထုတ်ပြန်ချက်တွေကလည်းခုနောက်ပိုင်းမှာကတော့လက်တွေ့နေရတာမဟုတ်ပါဘူး။အန်ပီလမ်းကြောင်းနဲ့ပတ်သက်တာတွေကတော့ပြောကြားတဲ့နေရာမှာအပြည့်ပြည့်သားပုံစံတောင်မှပြင်နေတဲ့အပြည့်အဝဆက်သက်ပြီးဆိုရင်တော့ငါတို့ထုတ်ပြန်ကြတာတွေကိုရပ်ဆိုင်ပါမယ်လို့မတော်အဲ့ဒီပုံဖြစ်လာတယ်။အပြည့်တော့တမတော်ကပြန်ပြုတာပြင်နိုင်ရတယ်အတော့ရှိတယ်။နိုင်ရတယ်ဆိုအစီအစဉ်တွေလည်းကျွန်တော်တို့ရဲ့ MCA မှာပါလို့ရတယ်။အဲဒီမှာပါတော့ဒီပါတယ်လည်းမရတဲ့နိုင်ငံရေးကောင်စီတွေကတော့တမိုင်းတို့ရဲ့ပေါင်းဖို့ပဲအတွင်းစတင်ပြုလုပ်ရန်ဆိုတော့ဘောဒီကြေးတွေကျန်ပါတယ်။ပြီးရင်ကျွန်တော်ကပုံမှန်ပေါ့လေ။ကျွန်တော်ကတော့ပြောင်းလို့နိုင်ငံရေးတန်းပေါ့။ဆိုတော့ပြောင်းလို့နိုင်ငံရေးကြာတဲ့စက်တရားလို့ပြင်ရပေါ့။ဒါကြေးလုံးဖို့အတွက်လောက်လာတဲ့အဲဒီဟာကိုစက်ဖို့ပါပဲ။အဲဒီလိုနဲ့ကျွန်တော်ကလုပ်ငန်းတွေတော့ဇက်ပိုင်းလို့ပြောချင်ပါပါ။ကျွန်တော်ဒီနေ့ပေါ်ရတာဒီကတော့လက်တွေ့ရှိနေတဲ့အခြေအနေအပြည့်အစုံတွေကိုပြောပြပေးပါမယ်။ဒါဖြင့် NCA လက်မှတ်ရေးထိုးချက်ဟာတာမန်ပြည့်ရစာချုပ်ကိုလက်မှတ်ရေးထိုးကြတာမဟုတ်ပဲဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံထူထောင်ရေးရှောင်လန်းရမယ့်ခရီးရှည်ကြီးရဲ့ပထမဆုံးရေးကြီးတဲ့ခြေလှမ်းဖြစ်ပြီးစိန်ခေါ်မှုတွေကလည်းစောင့်ကြိုနေကြောင်းဒေါ်ချုပ်ကြီးစိုးမှုဒူစေဖို့ကလည်းပြောဆိုထားခဲ့မှုပါတယ်